ဆိုကျွန်တော်အနေနဲ့ဒါ policy ပြောင်းရင်လည်းစိတ်ဓာတ်ရှိလို့ပါခင်ဗျာ policy ကိုအကြီးဆုံးအစပြောင်းအောင်ဆိုတော့ကျွန်တော် company ဝင်အနေနဲ့ပါကျွန်တော်ပြိုင်သင့်တယ်ဆိုကျွန်တော်ထင်ခဲ့လို့ပါဘာလို့လဲဆိုလို့ရှိရင်ကျွန်တော်ဒီမြို့နယ်မှာဆိုလို့ရှိရင်ပေါ့နော်တခြားဟိုလုပ်ခွင့်တွေကပိုနေတယ်ဆိုတော့ကျွန်တော်ဒါဟိုဖြည့်ဆည်းပေးရမှာအားနေတယ်ဆိုတော့ဖြည့်ဆည်းပေးတာကိုအားများများနဲ့ဖြည့်ဆည်းပေးနေကြလို့ပါဒီ company ဝင်နေရာမှာလည်းကျွန်တော်ဝင်ပြိုင်ရတယ်ဆိုတော့အမှန်တော့ဗျဟိုမှန်ပါတယ်ဒီဒုမြို့တော်ဝင်ဖြစ်နိုင်တဲ့ဟို position မှာကျွန်တော်တို့ဒီပေါ့ခွင့်လမ်းမှာရှိပါတယ်အဲ့တော့ဒီနေရာကလည်းဘလို့အစ်စ်ဖြစ်မလဲဆိုတော့ကျွန်တော်လည်းအားလုံးမသိသေးပါဘူးဒီနေရာလည်းအစ်စ်ဖြစ်မဲ့အတွက်ဘာတွေပေးမလဲတာဝန်တွေပေးမလဲဆိုတော့လည်းအရေးကြီးပါတယ်အဲ့တော့ကျွန်တော်ကတော့ဟုတ်လားစီပင်ကဏ္ဍတစ်ခုလုံးကိုကူညီနေတဲ့အတွက်မြို့နယ်လေးရရင်မဟုတ်ဘဲနဲ့မြို့ကြီးတစ်ခုလုံးရန်ကုန်မြို့တစ်ခုလုံးခြုံပြီးတော့တုံးလို့ရတဲ့ဟုတ်လားအကြံပေးမှုတွေ policy ချပြတ်မှုတွေအဲ့အရာတွေနဲ့ကျွန်တော်ကူညီနိုင်တယ်ထင်လို့ဒီမှာဒီနေရာမှာဝင်ပြိုင်တာပါကျွန်တော်တို့အနေနဲ့ပေါ့နော်ဒီမှာဝင်ပြိုင်ရဲဆိုတော့လူငယ်အနေနဲ့ဟုတ်ပါတယ်သို့တော်လည်းပဲကျွန်တော်အနေနဲ့ထူးခြားမှုကလူငယ်မဟုတ်ပါဘူးခင်ဗျာကျွန်တော်လုံနိုင်တယ်ထင်လို့ကျွန်တော်ဝင်ပြိုင်တာပါလူငယ်တယောက်နေနဲ့ကျွန်တော်နေရာတောင်းတာမဟုတ်ပါဘူးနေရာလိုချင်တာလည်းမဟုတ်ပါဘူးတကယ်ဖြည့်ဆည်းပေးနိုင်တယ်တကယ်ပံ့ပိုးပေးနိုင်တယ်တကယ်ကူညီပေးနိုင်တယ်တကယ်ဝင်လုပ်ပေးနိုင်တယ်အရာရောင်လုပ်ပေးနိုင်တယ်ဆိုတော့စိတ်ဓာတ်လေးရှိလို့ဒါကိုယုံကြည်လို့ကျွန်တော်ဟိုဝင်ပြိုင်တာပါကျွန်တော်အနေနဲ့ပညာသင်ခဲ့တာလည်းဒီမျိုးပြကြည့်ကြရင်လည်းပညာသင်ခဲ့တာပဲဖြစ်ပါတယ်အဲ့တော့ဒီနေရာလဲကျွန်တော်နဲ့တင့်တော်တယ်ထင်လို့လုပ်တာပါကျွန်တော်ဒီနေရာမတင့်တော်ဘူးကျွန်တော်နဲ့မဆိုင်ဘူးဒီအလုပ်ကကျွန်တော်မကျွမ်းကျင်ဘူးဆိုကျွန်တော်ဒါကိုစဉ်းစားမှာမဟုတ်ပါဘူးခင်ဗျာကျွန်တော်ဒါကိုကျွမ်းကျင်တယ်ထင်လို့လုပ်ပေးနိုင်တယ်ထင်လို့ကျွန်တော်ဒါကိုယုံကြည်လို့ပဲဝင်ပြိုင်တာပါကျွန်တော်တို့ဒီရွေးကောက်ပွဲမှာပေါ့နော်ရွေးကောက်ပွဲပြီးွားရင်ကယ်ရီးတက်လာတဲ့လူဘယ်သူပဲဖြစ်ဖြစ်ပေါ့နော်နည်းနည်းဒါကာလပဲကျွန်တော်တို့အမှန်ပါပဲခင်ဗျာကျွန်တော်တို့ဒီ2020ကြာလို့ရှင်နဲ့ဒါပြန်ပြီးဟိုရွေးကောက်ပွဲထပ်လုပ်မယ်ဆိုတော့ကျွန်တော်ကြာမှာဒီနေရာပြောင်းကြမယ်ပေါ့နော်လူတွေကတော့ဒါကိုမေးကြတယ်ပေါ့နော်နည်းနည်းနဲ့မလုပ်နိုင်ပါလဲဆိုတော့နည်းနည်းကဘာပဲဖြစ်ဖြစ်ခင်ဗျာအချိန်ရှိရင်ရှိသလိုပဲလုပ်ရမှာပဲခင်ဗျာကျွန်တော်တို့ဒီနှစ်နှစ်တွင်းမှာဟလာခွင့်ရေးရှိရယ်အခွင့်အရေးပေါ်ပေါက်လာတယ်ကျွန်တော်တို့ဟိုလည်းဖိတ်ခေါ်ရဲ့အနေနဲ့အစိုးရရင်ပြီးတော့ပါဝင်ဆောင်ရွက်ဖို့ဖိတ်ခေါ်ရဲ့အနေနဲ့လို့ကျွန်တော်ယူဆတယ်အဲ့တော့ဒီတန်းမှာကျွန်တော်ပါဝင်ဖို့ကကျွန်တော်ဒါအရေးကြီးတယ်လို့ကျွန်တော်ထင်တယ်ဘာမှဘယ်သူမှအကူအညီမလိုဘဲနဲ့ကျွန်တော်တယောက်တည်းနဲ့ပဲစပြောင်းနိုင်တာကတော့ mindset ပေါ့နော်တွေးခေါ်မှုပေါ့ကျွန်တော်ဒီတွေးခေါ်မှုလောက်ရက်တွေပြောင်းဖို့ကျွန်တော်တွေးခေါ်မှုပြောင်းအောင်မှာဖြစ်ပါတယ်ခင်ဗျာကျွန်တော်လူငယ်တယောက်အနေနဲ့ဒီမှာပါဝင်နေဆိုတဲ့နေရာကိုလည်းတွေးခေါ်မှုစပြောင်းပြီလို့လည်းကျွန်တော်ထင်တယ်လူငယ်ပညာရေးတယောက်အနေနဲ့ဟိုပါဝင်နေဆိုတဲ့နေရာလည်းဒီဟာကိုလှုပ်ချင်တဲ့ဆန္ဒလည်းရှိရယ်မရရအောင်လုပ်မယ်ဆိုတဲ့ဆန္ဒပါစပြပြီဆိုတဲ့နေရာလည်းဒါတွေးခေါ်မှုစပြောင်းပြီလို့လည်းကျွန်တော်ထင်တယ်ဒီလိုတွေးခေါ်မှုပြောင်းတဲ့အခါမှာ policy ပြောင်းမယ် policy ကောင်းတဲ့အခါမှာရလဒ်တွေပြောင်းမယ်အဲ့တော့လောရက်တွေပြောင်းဖို့တွေးခေါ်မှုအရင်စပြောင်းအောင်မယ်ဒီဟာကိုတော့ကျွန်တော်အစားဆုံးဂရီးပေးပြီးတော့ကျွန်တော်စပြောင်းနိုင်ပါတယ်ဟုတ်လားမဲဆွဲကာလမှာတော့ကျွန်တော်တို့ပေါ့နော်ဒီဟဲ့လားမဲရအောင်ဆိုပြီးတော့ပေါ့နော်လေးကြီးမိုးရေပြောပြီးတော့ဆင်ဖမ်းမယ်ကြားဖမ်းပေးပဲပေါ့နော်ဟိုအားကြီးလုပ်ပေးမယ်ဒီအားကြီးလုပ်ပေးမယ်ဆိုပြီးပြောရင်တော့ဒါဟိုဂရီးဘူးကိုမကြည့်ဘူးလို့ပဲကျွန်တော်ထင်တယ်အထက်ရောက်သွားမှဒါတွေမလုံနိုင်တာတွေအများကြီးခဏတွေ့ရတယ်အားလုံးနဲ့လည်းတွေ့ရမယ်ဒါမဲ့ဟုတ်လားကိုလုံနိုင်တဲ့ဟာကိုကျွန်တော်ပြောတယ်မလုံနိုင်တဲ့မဖြစ်နိုင်သေးတဲ့ဟာကိုမသိသေးတဲ့အရာတွေကိုကျွန်တော်ကြိုပြောထားတာဒါတိတ်လက်တွေ့မကြဘူးလို့ပဲကျွန်တော်ထင်တယ်